မင်္ဂလာပါခင်ဗျာမြန်မာကေဘယ်ရုပ်သံသတင်းဌာနရဲ့ရွေးကောက်ပွဲဆိုင်ရာအထူးစီစဉ်ကနေပြောကြိုးဆိုပါရစေဒီကနေ့ရွေးကောက်ပွဲဆိုင်ရာအထူးစီစဉ်မှာဆိုလို့ရှိရင်တော့ပြီးခဲ့တဲ့နိုဘာလ၈ရက်နေ့ပါတီဇုံထူးထူးရွေးကောက်ပွဲရလဒ်တွေကိုဒီမြန်မာနိုင်ငံအနှံပြားမှာထုတ်ပြန်ကြေညာနေပြီဖြစ်ပြီးတော့ဒီရွေးကောက်ပွဲရလဒ်တွေမှာဆိုလို့ရှိရင်တော့မြို့သားဒီမိုကရေစီအဖွဲ့
ဒီနှစ်ထောင်ဆန်ကရွေးကောက်ပွဲရဲ့တမိုင်းဝင်ရွေးကောက်ပွဲရလက်ကတော့ဒီအမြဲတမ်းတိုက်ခတ်နေတဲ့ရက်တိကယ်တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ် NLDပ relative corner ပေါ့နော်နိုင်ရှင်လိုပဲရတဲ့ဟာရှိတယ်ဆိုတော့ဒီရွေးကောက်ပွဲမှာသူအဆင်ပြေတာတွေအဆင်မချောတာတွေအများကြီးရှိတယ်ပေါ့နော်သို့တော်လည်းသူသဖြင့်ဟာဟိုမင်းဟိုမင်းစင်းလုတ်တဲ့နေရာမှာအများကြီးအပြက်ပြက်ကွက်တာတွေရှိတယ်ဒါလည်းနားလည်းလို့ရတယ်ဘာကြောင့်ဆိုတော့စနစ်ကတိတ်နောက်ကျနေတာကွန်ပျူတာရိုက်စ်ပါမဟုတ်ပဲနော်ဆိုတော့ဒီလိုအားနည်းချက်တွေရှိပြီပင်ပြီးသွားတဲ့အချိန်မှာတော့ချောချောမော
ဆိုတော့ဗျာဒီနောက်လာမဲ့ရွေးကောက်ပွဲတွေအတွက်ပါပေါ့နော်ဒီကိုရိုနေနဲ့ဆိုလို့ရှင်ကိုရိုနေနဲ့ဆိုလို့ရှင်ဒါရွေးကောက်ပွဲလဲဒါဟိုနိုင်ဟိုပုဂ္ဂိုလ်တူဦးအနေနဲ့ပေါ့လေဒါစောင့်ကြည့်နေတဲ့အချင်းမျိုးအချင်းမျိုးတွေလည်းရှိတော့ဒီရွေးကောက်ပွဲကနေပြီးတော့ကြုံခဲ့ရတဲ့အားနဲ့ကျအာသာချက်တွေကိုဒါနောင်ပေါ်ပေါက်လာမဲ့ကော်မရှင်နေအနေနဲ့ဆိုဘယ်လိုအချက်လက်မျို
ဘယ်မလိုက်တယ်ဘယ်သူဘက်ကမှမဟုတ်တဲ့လူကကောင်းဆောင်တဲ့နေပေါ့နော်ဒီကိစ္စမှာဟိုဟိုဆိုရင်ဟိုတော်ကောင်းဆောင်တဲ့လူကြီးတွေကိုအပြစ်တင်တာမဟုတ်ဘူးဒါပေမဲ့အဲ့ဒီမျှတာတယ်ဆိုတော့เนาะဆရာသားတို့လိုဟာမျိုးတွေကိုအဟိုခံတင်တယ်ပေါ့ဒါပထမအချက်ဒုတိယချက်ကတော့ဒီအရေးကြီးဆုံးကသူတို့အခုစီးရင်းနေလှုပ်ထားပြီဆိုရင်သူတို့ကွန်ပျူတာရိုက်စ်လှုပ်ထားလို့ရှိရင်ဘာကြောင့်
2020 မှာတော့ပို့ပြီးတော့ကောင်းလာနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ခင်ဗျပြီးတော့ဒီနောက်တစ်ခုကတော့အခုဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ကလည်းမြန်မာတနိုင်ငံလုံးအတိုင်းအတာအနေနဲ့ပေါ့နော်ရခိုင်တို့အတော်များများနဲ့ဒါ90ခုနှစ်ရွေးကောက်ပွဲတော်ကလိုမျိုးပဲအနိုင်ရရှိမဲ့အနိုင်ရရှိခဲ့ပြီပေါ့နော်ဆိုတော့ဒီ90ရွေးကောက်ပွဲတော်ကဆိုလို့ရှိရင်လည်းအနိုင်ရမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ဥပဒေပြုရေးဒီအုပ်ချုပ်ရေးတွေကိုအနာအနေငယ်ကိုမခံခဲ့ရဘူးပေါ့နော်ဒီဒီချိန်မှာဆိုလို့ရှိရင်လည်းအဲ့လိုမျိုးဒီစိုးရိမ်ပူပန်မှုတွေကအများပြည်သူကြားမှာရောနောက်ပြီးတော့နိုင်ငံရေးလေ့လာသူတွေကြားမှာလည်းဒီလိုစိုးရိမ်မှုမျိုးတွေရှိနေပါတယ်ဗျဆိုတော့ဒီလက်ရှိအစိုးရနဲ့တက်မတော်အနေနဲ့2015ရွေးကောက်ပွဲရဲ့ရလက်ကိုတည်ငြိမ်အေးချမ်းစွာနဲ့အာဏာလွှဲပြောင်းပေးလိုက်မယ်လို့ကိုရိုအနေနဲ့ယုံကြည်ပါသလားခင်ဗျ။ကျွန်တော်ရဲ့ပုံကူတယောက်တည်းအနေနဲ့တော့ယုံကြည်တယ်။ယုံကြည်တယ်ဆိုတာအကြောင်းရှိတယ်။အကြောင်းရှိတယ်ဆိုတာ1992ခုနှစ်ကစစ်အာဏာရှင်စနစ်။ဆိုတော့သူတို့ကဒီစစ်တပ်အနေနဲ့စစ်အာဏာရှင်စနစ်ဆက်သွားလို့မရဘူးဆိုတာသူတို့သိတယ်။ဆိုတော့သူတို့ပထမဆုံးသူတို့ဘာလုပ်လဲဆိုတော့တိုင်းပြည်ကိုခဏဘေးချိန်ပြီးတော့စစ်တပ်ကိုပဲထူထောင်ခဲ့တယ်။စစ်တပ်ကိုထူထောင်ပြီးတော့သူတို့အစင်းသင်းဖြစ်တဲ့ခါကျမှတော့ဒီမိုကရေစီဆိုပြီးပေးတာပေါ့ဆိုတော့2010ကလည်းတကယ်တမ်းကျတော့လွတ်လွတ်တဲ့ရွေးကောက်ပွဲမဟုတ်ဘူးဘာကြောင့်လဲဆိုတော့ NLD မပြောင်းအောင်တမင်လုပ်ခဲ့တယ် NLD ကလည်းမဝင်မပြောင်းခဲ့ဘူးအဲ့ဒီအတွက်ရှင်ပြိုင်နိုင်တဲ့ဟိုမရှိဘူးပေါ့နော်ဆိုတော့တပါတီလိုပဲဖြစ်သွားတာပေါ့ဆိုတော့ဒီအခြေအနေတုန်းကဒီအကြီးဟာကိုလုတ်ပေးပြီးတော့မှဒီ2015ဟာ2010ရဲ့ဆက်ဆက်မှုရှိနေတဲ့အတွက်ဒီမိုကရေစီလမ်းကြောင်းပေါ်ရောက်သွားပြီနော်ဆိုတော့1990ခုနှစ်တည်းကအာဏာရှင်စနစ်ကနေဒီမိုကရေစီစစ်ကိုတပြားသားမှမရောက်သေးဘူးနောက်တစ်ခုကအရေးအကြီးဆုံးပြည်သူလူထုကိုနားလဲစေချင်တာကအာဏာရှင်စနစ်ကိုပြန်ထောင်မယ်ဆိုရင်အဓိကကပြည်သူလူထုကိုဖိနှိပ်ဖို့ထောင်လိုင်းရေးစနစ်ရှိရမယ်အထူးသဖြင့်စစ်ထောင်လိုင်းရေးပေါ့နော်လူတွေကိုပန်းမယ်နေဆိုင်ရမယ် suppress လုပ်ရမယ်ခေါ်တာပေါ့ဖိနှိပ်ရမှာပေါ့ဆိုတော့အခုဟာကဟို2004ခုနှစ်ဘယ်လိုခင်ရင်းတွေထောင်းလိုင်းဟင်းကဖျက်လိုက်ပြီးတဲ့အဒီအဆင့်ကိုပြန်မရောက်တော့ဘူးပေါ့နော်ဆိုတော့ဒီ instrument လို့ခေါ်ရဒီလက်နဲ့မရှိဘဲနဲ့
အာနာသိမ့်ပြီးဖြစ်နေဘူးဆိုတဲ့ဟာအကြောင်းနေသွားတယ်နောက်တစ်ခုကသူတို့ကဒီကိုသွားကြဒီမိုကရေစီလမ်းကြောင်းမှာပို့ကျင်နေဆိုတဲ့နာမည်ကောင်းယူပြီးတော့နိုင်ငံတကာရဲ့ထောက်ခံမှုကိုလည်းလိုချင်နေတဲ့အတွက်တထောင်900ကိုကိုယ်စိတ်ကူးနဲ့အခြေအနေနဲ့အခုနှစ်ထောင်ဆန်ကနေလုံးဝမတူတော့ဘူးဆိုတော့ဒါကြောင့်မို့လို့လွှဲပေးမယ်လို့ကျွန်တော်ကတော့ပုဂ္ဂိုလ်ရဲ့အနေနဲ့ယူဆတယ် ဟုတ်ကဲ့ဗျပြီးတော့ဗျနောက်တစ်ခုကလည်းဒီလက်ရှိအခြေအနေမှာလည်းကျင်းပပြုလုပ်နေတဲ့လှုပ်တော်တွေကရှိနေရပေါ့နော်ဆိုတော့ရွေးကောက်ပွဲရလက်ကိုပေါ့နော်အကယ်၍များပေါ့နော်ကျင်းပနေတဲ့လှုပ်တော်တွေကိုရက်ဆိုင်ခြင်းမရှိဘဲနဲ့လှုပ်ဆောင်ပွဲရတွေကြန့်ရှိနေသေးတယ်ဆိုပြီးတော့များဆက်သွားမယ်ဆိုလို့ရှိရင်ရွေးကောက်ပွဲရလက်ကလည်းဒီအသက်ဝင်ဖို့ကတော့ခက်ခဲမှုကတွားပြီးတော့ရှိန
ဖြစ်ဖြစ်ရောက်တယ်နော်ဆိုတော့သူတို့ကဒီ2019ခုသူတို့ကအကြီးကျယ်ယူထားတာဟုတ်ဆိုတော့ယူထားတာဖြစ်တဲ့အတွက်ဘယ်နိုင်ငံမှမဆိုနော်ရွေးကောက်ပွဲဆိုတာငါးနှစ်တော်လောက်လေးနှစ်တော်လောက်ချောင်းနှစ်တော်လောက်တော့အားဖြစ်တဲ့အတွက်သူကအမြဲတွားဖို့အတွက်ကအခြေအနေမပြေးဘဲနဲ့ဥပမာဟာပြည်တွင်းစစ်ဖြစ်တယ်ဟာစုပူးနေကြတယ်ဆိုဒါတမျိုးနော်ဆိုတော့ဒါဆိုလည်းသူတို့အာဏာပြန်သိမ်းနိုင်
ဟိုစင်းသွားတယ်ပုံကူကြီးတွေဟိုเนาะအာခုံရွတင်တာတော့ဘာနောက်ပြန်မလှမှုဆိုရင်သူတို့အနေနဲ့လည်းသူတို့စားတယ်လို့စားပြီးပြီးလှုပ်ချင်တာရေလှုပ်ပြီးပြီးเนาะတိုက်စစ်တပ်ကလေးသူတို့တောင်းပြီးပြီးဖြစ်တဲ့အတွက်သူတို့မထိန်နိုင်တဲ့အတွက်ရှိတိုင်းပြည်လည်းတိုင်းမဝင်စရာမရှိတော့ဘူးလေဆိုတော့တိုင်းပြည်ပြန်ထောင်ဖို့တက်ကိုသူတို့ပြန်လှည့်ပြီးသွားတာပဲလို့ထင်တဲ့အတွက်ဒီဟာဒီကိစ္စအမှ
ပါတီတရရအနေနဲ့လွှတ်တော်ရဲမှာဒါအာဖော်မွန်တန်ရှိလာမယ်အခြေအနေမျိုးမှာဆိုရင်ရောသူတို့2024ကြာပဲရွေးကောက်ပွဲမှာဒီဝင်တော့ကကရီးဘူးကရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြီးရင်းညံ့ညိုင်းနဲ့တရားဥပဒေစိုးမိုးပြီးပေါ့နော်ဆိုတော့ဒီကိစ္စတော့ဒီကိစ္စတွေကိုဘယ်လောက်အထိဆောင်ရွက်နိုင်လိမ့်မယ်လို့ကိုလူအနေနဲ့သုံးသပ်လို့ရနိုင်မလဲဗျကျွန်တော်ကတော့ဟိုပြည်သူတွေက expectation ခေါ်တော့ဗောမျောလင်းချက်ကတိတ်များနေတယ်ဆိုတော့ဒေါ်စုကဟို ဖွားအောင်ဖွားဆိုပြီးတော့လုပ်လို့မရဘူးပေါ့နော်ဆိုတော့ဒေါ်စုကအဓိကကသူစစ်တပ်ကိုလည်းသူကန်ရမှာရှိသေးတယ်အစီပွားရေးလည်းသူကန်ရမှာရှိသေးတယ်ပေါ့နော်ဆိုတော့ငင်းငယ်ရင်းရလည်းတကယ်တမ်းကျတော့မလွယ်ဘူးသို့တော့ငင်းငယ်ရင်းဟာဟိုအခြေအနေအကောင်းဆုံးပဲဘာကြောင့်လဲဆိုတော့ငင်းငယ်ရှစ်ဖွဲ့နေသူလုပ်ပြီးသားရှိတာပေါ့နော်ဆိုတော့ဒီလိုဟာတွေကိုကန်ရတာဖြစ်တဲ့အတွက်ဟိုအောင်မြင်မ
ဒီမှာတမတာကိုရွေးကောက်တင်မြောက်ခွင့်သာရှိလာခဲ့မယ်လွှတ်တော်ထဲမှာရှိလာခဲ့မယ်ဆိုလို့ချင်းဘယ်လိုပုံကိုမျိုးရွေးကောက်တင်မြောက်လိမ့်မယ်လို့မှန်းစာနိုင်ပါလေဗျ။ဟိုအဲ့ဒါတော့ရှင်းတယ်ကျွန်တော်ဒေါ်စုကောင်းကောင်းလေ့လာတာဟဲ့ဒေါ်စုကသူအယုံဆုံးလူသူတင်ပါမယ်နော်ဆိုတော့လားဆိုလိုတာကဒါလည်းသူ့ရောအပြည့်ပြောလို့မရဘူး။ဘာကြောင့်လဲဆိုတော့ငါးဆက်ကိုစာလုံးနဲ့သူ့ကိုပိ
India masuk Sonia gani ale, bunyi jom macam ni, ubah jom sedua Italian bayi macam ni dek tu. So, dulu nak ni ni dek sura dah Unai pun leh tengah leh usang ini yo biar dina video dulu cina lulu jarah, no. Tapi cina mah be, tahu bi malay masih doa ukhara jari we jut video, no. Tu jangan lulu alam tu kaya lulu arah, tapi dua orang anak cina ni buat, no. So di nengai cina ya tu dina pide tu, tu yo ne lulu, ye jisong ada tu yo ne lulu tu dina mah be. Wujud unai pun leh tengah leh tu kaya lulu de usang ini tinggal arah, so. Yupiah ye luar jono mempunyai mubah, no, so temaran ini nero dulu pengen sihir dulu sihir apa, tapi me sumpah dah kalau parti ukhara sumpah mana. Okay, kamera. Oh, biro biar, oh, pada bawah cik yang urim masalah ini engkau le, ayah aku tetap biro gantar aga di, nengenor temaran parti ye, lengan saudara ini, kue biro lekang yang mesuram juga le gantar taro di bawah masalah ini, oh, donsan suci ini ne belau tim ya tu ye, oh, tu nomenik lew me temaran o, tu ro belau control lew nai le me lu, kurun ini ne yon. Control apa sih ne? Bajang le so, di aku lu to di juga boleh nai nai hatosu. Beri umat membawa, dah dah sih sih lewe.
ตู้ปาร์ตี้อ่ะနိုင်လို့ရှိရင် โอเคโอเคครับพี่တော့နောက်တစ်ခုကတော့ဒါဒေါန်ဆန်းစုကြည်လည်းအမြဲတမ်းသူပြောပါတယ်သူတို့100%အနိုင်ရခဲ့တယ်ဆိုလို့ရှင်တော့မှမြို့သားပြန်လည်းတင်ပြရေးဦးတည်တဲ့ဒီလှုပ်ဆောင်မှုမျိုးပဲလှုပ်ဆောင်မယ်လို့ဆိုပြီးတော့သူပြောခဲ့တယ်ပေါ့နော်ဆိုတော့အဲ့အပေါ်မှာအာနာခွဲဝေရေးတွေလည်းဖြစ်ပေါ်လာနိုင်တယ်ပေါ့နော်လက်ရှိတမရော်ကနေပြီးတော့အသွင်ပြောင်းလာတယ်လက်ရှိအစိုးရရဲ့ကက်ဘိနက
ကျွန်တော်ဒီနေ့ဟိုလူတွေအများကြီးနားလည်မှားနေတာရှိတယ်အဲ့ဒါကလွတ်တော်အမှားဖြစ်မှာဝန်ကြီးဖြစ်ရမှာမဟုတ်ဘူးပါလီမန်ဒီမိုကရေစီမှာတော့အဲ့ဒီကန့်သတ်ချက်ရှိတယ်လွတ်တော်အမှားဖြစ်မှာဒါလည်းဝန်ကြီးဖြစ်ရမယ်ဆိုတဲ့ကန့်သတ်ချက်ရှိတယ်အဲ့တော့ဒီမှာကတမနာစနစ်မှာတမနာဒီလည်းကြိုက်တဲ့လူဖြစ်နိုင်တယ်လွတ်တော်လည်းပါစီရမလို့ NLDပါတယ်အမလာသူတို့ဟိုဟာဖြစ်ပေါ့ဒါမဲ့ဒါတော့မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ခြိုက်တဲ့လူကိုအရေးချင်းရှိတဲ့လူကိုသမနာတင်လို့ရတယ်သူနည်းတူစွာပဲအရေးချင်းရှိတဲ့လူကိုဝန်ကြီးတင်လို့ရတယ်ဆိုတော့ကျွန်တော်ကတော့ဆုနေရမှာဆိုရင်ဦးသန်းရွှေမှားသွားတာအဲ့ဒါပဲသူကဒီစနစ်ဒီကောင်းကောင်းနားမလဲတဲ့အတွက်သူကဝန်ကြီးလွတ်တော်လုပ်ပြီးမှဝန်ကြီးခန့်လိုက်တဲ့ခါကျတော့အများကြီးဟပါတာ
ลุตตอมมาท้าแม่ลูกดิลุตตอมมาไปท้าเสียท้าเสียลูกเลยนอกตัวนักงานเยี่ยมมาเนี่ยอุชุยเยี่ยมมาเนี่ยไม่ถูกอุชุยเยี่ยมมาส่วนวุ้นจีสระอุชุยเยี่ยมมาส่วนตัวดิสิชันชาเรตัวสมเจเจชาเรตัวเพียวอะไรก็ตัวจ้าอะไรยังอะไรบ่เนาะส่วนทารีชีเรตัวเองอุชุยลุตยาวเยี่ยเยี่ยเชียนอุชุยเยี่ยเยี่ยเชียนเนี่ยลุตตอมมา compromise ลูกอะไรนี่อะไรเยี่ยเชียนจะไม่ถูก สรุปโอเคที่มาดีที่อะไรปารีเอเรียเว็บพิพิธดูช่างเงินอะไรชิ้นชิ้นไม่บ่เนาะดูดีตรงมาไหมสรุปทำมาไม่เห็นเบญญาเรดีเรียทำมาไม่เห็นฮัลล่าใช่เดือดลูกคอบีรอดูดูขั้นเลยอะไรชิ้นชิ้นไปไหมสรุปจันทร์เราเอริพิจารณาไม่ใช่วันนั่นตัวเลยชิ้นชิ้นไปไหมจันทร์เราโอ้ปารีมันยังเรียกเดือดลูกมาขั้นเสียจริงมีอาเปียงอยู่แล้ววะขั้นไหนจะไปยุกับวันนี้โชคลานอะไรชิ้นไหม อันนี้ก็ยี่ชิ้นยังไม่ดูอะไรชิ้นโอเคโอเคว่าจ้ะนอกจากว่าเราได้ยุคกับวิญญาณเราดีเรามาปีนั้นได้ดีตาจีลดดอเนียอะไรด้วยเรามาสโลเชนเลยแต่มีอะไรมุกฤษีพ่อเจ้าก็อยากให้น้องโตมีอะไรในยานเนี่ยเอาจนเราตุยอะไรบ่เนาะสรุปที่พี่ก็เลยลดดอแต่เดิมมาก็เลยพอที่ผมจะกันอุบลเป็นเสียงเนี่ยปัตตาบุรีลดดอเรามาที่ส่วนวิลัยจาร์เอกามาที่ริจเน่เกิดมาเนี่ยริจเน่พาริมังเนี่ยที่ปาวเวอร์เชอร์ริงเนี่ยปัตตาบุรีเราสะดวกเส
ဒီနိုင်ငံလဲဆိုတော့ဒေါ်စီတော်တဲ့နိုင်ငံလဲမရဘူးဘာလို့ဆိုတော့ဒါအားလုံးသဘောတူရမယ်ကိစ္စဖြစ်တဲ့အတွက်အခုညဉ့်ညဉ့်စိုက်ထုတ်ထားတာပြီးလို့ရှိရင်သူတို့နော်စီဝေကိုသွားဆရာရှိတယ်ဆိုတော့အဲ့ဒီစီဝေကိုခေါ်ပြီးတော့မှာဖက်ဒရယ်စနစ်မှာသွားမယ် အခုကပါဝါရှယ်ရင်းကစနစ်မှာသွားမယ်အခုကပါဝါရှယ်ရင်းမဟုတ်သေးဘူးတကယ်တမ်းကျတော့ယူနီတရီပဲရှိသေးတယ်ဘာကြောင့်လဲဆိုတော့တမ်ရကဝန်ကြီးကိုဝန်ကြီးချုပ်တွေကိုခန့်တာဟုတ်ဆိုတော့ရှင်းပြပြအောင်ဆုံးညဒေါ်စီပဲခန့်ရမှာပဲလေတမ်ရဒီလူကိုခန့်လိုက်ဆိုရင်သူခန့်ရမှာပဲဆိုတော့ဒါပဲဒီဟာမှန်မှန်ဘူးဆိုတော့ဒီဟာကိုမှန်မှန်ဖို့ပြင်ဆင်ဖို့ဆိုရတယ်လွယ်တော့မလွယ်ဘူးဘာ
ဒီနေ့ကျွန်တော်တို့ကတော့ဒီနိုင်ငံရေးနဲ့ပတ်သက်လို့ဖြစ်ခဲ့ကြတာကကွန်မြူနစ်ဖိုဘီယာလို့ခေါ်တဲ့ကွန်မြူနစ်ကြောက်ရွံ့က
she get it, Bono. A cool masolution letter, no diamond, let's see, you go away, Jugala, a chain in Majanoro, mean do yara regale, or nationalizing a ya, nationalizing go so dim bureau, the Muslim phobia bole, or Glajau yoga, Luba Genoro, don't the loyama bole, alumu regale, Chebem, Chebon, Nidare, Genoro, don't the loyara bono. So, diare go, Geno Dambi in it. A cool Geno let's see, don't do any yare, the phobia go, Genoro, Blumu, Jolalo, Yan, I will go. ကျွန်တော်တို့ကဟိုကုပြောနေတယ်ကျွန်တော်တို့ကွန်မြူနစ်စံချိန်တည်းမှာလာတော့ကွန်မြူနစ်ကြောက်စရာဘာမှမရှိတော့ဘူးနော်ကွန်မြူနစ်နေကတကဘာလုံးမှာမျောနေရောက်တာဆီရှင်းပြောရင်ကွန်မြူနစ်စတေမုန်းနဲ့အရင်ရှင်းစနစ်တားလိုက်ကြံခဲ့တာပေါ့နော်ဆိုတော့နောက်တစ်ခုကဗမာနိုင်ငံရေးမှာကွန်မြူနစ်တွေကလက်မထပ်ပြီးတော်လာမှုကိုသူတို့ကအားပေးခဲ့တာဟုတ်ဒီလူတွေအားလုံးတည်ကုန်ပြီးမျောနေရောက်တာဆိုတော့ Muslims are Muslim who jokes him, she may the Tito see him. Bajonless or ISIS to the Al Qaeda Lu Aloha, to a caliphate look or a time he machine, Bora machine, Muslim to Kulungu to Rua, Romo Sore, Yujashi, Taron Yellow Miao. So a coup, Uyopago, Winded I let the Chudley and even that invasion of Yusar. So, the Lomo Muri Shire to a Turo OIC Lohamuria Leshida, a mammy. So, Islamphobia at Kurechilu Miau. Let Gabama Pinide, let it appear the Gurechiam. So, Islamphobia Mulu, Bama Islam of Jogum Shusra, Mamam. Bajan Lesro, the Diaga Bajan Lesro. Islam and Nineale, Chilushi, a coup Islam, you Islam, political Islam, look on it. Political Islam, so I'll go to be drum over Luda. So, Genoa Islam, my name, Jolu, no, you, Pada e Islam, the coup des, and the mule. Bujons and Oleteka, political Islam, no, Al Qaeda, Mishu, IS, I am Shu. Guzu, Al Qaeda, I go on Danny, and Dada Ludain in a case. So, Yakaima lay the Giranjaro, a Kumara to Rabjonida, no, Buzida Mondoma, Yakaini with Tabido, Japan Kima, Buzida Mondoma, Japani, Bama Yakaini with Tabido, Galari Dinia, Bengali Galari Dinia, Yagarabono. So, Miadamus or Shiam, Daujan of Munim, no, Miadamus or Shiam, Barailu Lacus or Shim, Dajon Lacane, no, Tabi me. To the another extreme book. Islamphobia lo tin lai da ne chao pi lo thadi dia ma shi da lo ma phit se chin. Okay ba ya. Ho naw so un ni ne ga lo jano lo ye da tamai won yue kaw pwe ji ko phat tan pi lo da a mya pi tu lo la de yue kaw pwe ya lat de le thwat paw ni bo no. So le chein ma jano lo da jano lo twet so me myan ngan season ko ji shu ni ja de pi tu ri a ni ne di yue kaw pwe a lon post election bai ma di pi tu ti yaw chin si a ni ne so lo chein yo ba re pyin sin tha ja bo လိုရဲလို့ရောနောက်ဆုံးအနေနဲ့တိုက်တွန်းပြီးတော့အကြံပြုပြောကြားလိုရမျိုးရှိပါအောင်မလဲဒီလူလူနေနဲ့အရေးကြီးဆုံးကတော့ကျွန်တော်မြင်တာကတော့ရွေးကောက်ပွဲမှာဘယ်အခုဒီရွေးကောက်ပွဲမှာကြည့်ပေါ့နော်အဆင်သင်ခေါ်တာပေါ့အေးအနည်းဆိုရင်မှန်းနေတယ်ပေါ့အစိမ့်ဆိုရင်မှန်းတယ်နော်အစိမ့်ကလည်းအစိမ့်ဆိုရင်မှန်းတယ်အနည်းဆိုမှန်းတယ်ပေါ့ဆိုကြားထဲမှာအပြာတို့ဂရီးအောင်တို့ဘာမှမရှိဘူး
ကျွန်တော်ကအခုနလိုဟိုအစိုးရပြောင်းတာတပိုင်းလက်နက်ကင်ပြီးလုပ်တဲ့ဟာမဟုတ်ဘူးเนาะဆိုတော့အတင်းအဓမ္မကိုယ့်ရဲ့ဟိုယုံကြည်ချက်ကိုလည်းသူများပေါ်အတင်းသွားပုံလို့မရဘူးသူများရဲ့ယုံကြည်ချက်ကိုလည်းကိုယ်လေးစားရမယ်ဆိုတော့ကျွန်တော်ကတော့ပြည်သူတွေကိုပြောချင်တာမှန်ပါတယ်ဝန်တာတာတွေเนาะဒါပေမဲ့2020ကြာရင်တော့အဆုမရောက်ဘူးလို့ရတယ်ကျွန်တော်အဲ့ဒါပဲပြောချင်ပါတယ်ဟုတ်ကဲ့